ယ်ဆင်ရှိပါတယ်။မိအားနေရင်ကိုဆွတ်တင်ပေးပြီးတော့မိအားအဝင်များရင်ကိုထိမ့်ညှိပေးတဲ့ဂျွန်စင်နိုင်ငံက Digital မိအားဖြစ်စေ မင်္ဂလာပါခင်ဗျာကျွန်တော်ကကိုမောင်ပါ DVB ရုပ်မြင့်တန်ကြားရဲ့ည၈နာရီသတင်းတွေကိုတင်ဆက်ပေးတော့မှာပါရွှေဒဂုံစီရီတော်မှာမတိုးတင်ကန်ရက်လုတ်ကတ်လူပူဇော်ပွဲကျင်းပတဲ့သတင်းလွတ်တော်ကိုယ်စားလှယ်ဥဝေတင်ရဲ့အသက်အန္တရာယ်နဲ့ပတ်သက်ပြီးယတိပြတ်မပြောနိုင်သေးဘူးလို့ AA ဖွဲ့ကပြောဆိုလိုက်တဲ့သတင်းစီကိန်းပြိုင်ပွဲမှာရွှေတစိမ့်တစ်ခုအ ਨੇ ဆုံးရဖို့အကောင်းဆုံးကြိုးစားပြင်ဆင်ထားတယ်လို့မြမလက်ရွေးစင်တိုက်ကွန်ဒိုနီးပြချုပ်ကပြောဆိုလိုက်တဲ့သတင်းဒီသတင်းတွေနဲ့အတူတခြားထူးခြားတဲ့မြမသတင်း၊ကမ္ဘာသတင်းနဲ့အားကစားသတင်းတွေကိုရှုစားကြရမှာပါ။မမေးသမီးရှာလား။ရှာလားဗောသမီးလေး။သမီးလေးရလေ။မိကျောင်းကဝယ်မှာလဲစုအများကြီးရအောင်ပြေးတာ။ကဲ။မိကြီးနောက်ကျမှာပါရအောင်။ဟော?ချစ်တဲ့ရန်ကိုကင်မာပါလား။ဟောဒီထိုက်ခွဲကိုလေးပါ။ဟောဒီရှာ။တင်အရာအားလုံးကိုလိုသလိုထိန်းချုပ်နိုင်ပြီမဲ့ဘောသမီးရေဟိုရှိလာလိမ့်မယ်ရောက်ပြီဒီလိုကိုတင်မောင်းနေတဲ့ရင်အချိန်ကိုတော့ထိန်းချုပ်နိုင်ပါပါရင်မောင်းရင်ပုံမှန်အချိန်နဲ့သာမောင်းမှာမိတ်ဆွေတင့်နဲ့တစ်ကိုမရက်တန့်လိုက်ပါနဲ့ရီယယ်မက်ဒရစ်အသင်းရဲ့ပြုတ်ဝှက်ချက်နေဗီယမန်ဒီပရွန်းစွာပြင်းမီးသွေးဖော်မြူလာကြောင်း48နာရီကြာထွေးထွက်ခြင်းမှာကာကွယ်ပေးပါတယ်ကြာရှည်ခန့်အလန်းစားခြင်းနဲ့ညောင်းစိန်ခေါ်မှုရင်အတွက်အစင်နဲ့ယုံကြည်မှုအပြည့်နဲ့အကောင်းဆုံးစတင်မှု Nivea Man Deep ရနံတဲ့နှမျိုးနဲ့ထပ်ထုတ်လိုက်တဲ့ Nivea Man Deep အသေးအခုပဲသုံးကြည့်လိုက်ပါ Nivea Man It starts with you ပေါ်ပေါ်ကြီးရဲ့ဒီညနာတီးထွက်မကောင်းလို့မှိုင်လေးရှာဒီညနာကတီတီလေးပညာရှင်နဲ့သူဆွေးနွေးရွှေဒဂုံစီရီတော်မှာမတိုးတင်ကန်ရက်လုတ်ကတ်လူပူဇော်ပွဲကိုတစောင်းမုံလာပြင်းနေမှာကျင်းပခဲ့ပါတယ်။စုစုတွေသတင်းပေးပို့ထားပါတယ်ခင်ဗျာ။မင်္ဂလာပါ။ဒီကနေ့တစောင်းမုံလာပြင်းနေအခါသမယမှာရွှေဒဂုံစီရီတော်ကြီးမှာ35ချိန်မြောက်မတိုးတင်ကန်ရက်လုတ်ကတ်လူပူဇော်ပွဲကိုကျင်းပခဲ့ပါတယ်။ရှေ့ကုံစီတီတော်မှာမတိုးတင်ကန်ဆက်ကက်လူတန်းနိုင်ဖို့အတွက်ကိုမနေ့ညနေပိုင်းကလေးကနေတင်ကန်တွေကိုရက်လုတ်ခေတာဖြစ်ပြီးတော့ဒီကနေ့မနေ့အာယုံတက်ချိန်မှာရှေ့ကုံစီတီတော်ရဲ့တစောင်းတိတိမှရှိတဲ့ဖျားကိုစုမှာမတိုးတင်ကန်တွေကိုကက်လူပူဇော်ခေတာပဲဖြစ်ပါတယ်ခေါလောင်ထိုးပြီးတော့စေကိုးစေကိုရှင်ပြန်ရဲလုတ်ခွင့်ပေးတယ်။အဲ့ဒီကနေပြီးတော့မှ၄ချိန်တစ်ချိန်နားရင်၅မိနစ်လုံးနဲ့နားပြီးတော့ည9:15မှာပြိုင်ပွဲကိုပြီးဆုံးပါတယ်။အဲ့ဒီမှာရလာတဲ့ပိတ်သားတွေကိုအမတို့အရှေ့ဂိတ်တွေဂိတ်အရှေ့ဆုံးဘလောက်ရလဲဆိုတာကိုတိုင်းတာတယ်။အဲ့တိုင်းတာပြီးတော့အဲ့မှာရတဲ့ဂိတ်သားဂိတ်ပေါ်မှုတီးပြီးအမတို့အမှတ်ပေးတယ်။ပြီးတော့မှပညာရေးဆိုင်ရာအပြင်အမှတ်သုံးဆမှုကြီးစားဆမှုကအထယ်လေးကပညာရှင်ရဲ့တက်မတော်ချီမင်းကြီးအထယ်ဆက်ရုံကပညာရှင်ရဲ့သူတို့ကတော့ပညာရေးဆိုင်ရာအမှတ်ပေးတွေကိုကြည့်ပြီးတော့အမှရှော့မတ်အနေနဲ့ပေးတယ်အဲ့ဒီကရလာတဲ့အမှတ်ရဲ့ခုနရတဲ့အမှတ်ရဲ့ခြားနာပြီးတော့စုအစဉ်ရွေးချယ်ပြီးတော့ညာရင်းချင်း17နှစ်ခွဲမှာစုကြည်မြင့်ဘွယ်အခမ်းအနားကိုကျင်းပခဲ့တယ်ဒီမနက်4နာရီမှာတော့ရရှိတဲ့အဤပိတ်သားကုတဲကိုတက်မှတ်ထားတဲ့နေရာအသီးသီးမှာကတ်လူဘိုးအတွက်ကိုလှည့်လည်ရေးခမ်းအနားလုပ်တယ်ပထမစုကိုတော့အရှိတ်ဘက်အာယုံကံမဟုတ်ကိုကတ်ပါတယ်ရှိတကုံစီတီတော်ကြီးမှာကတ်လူမဲမတိုးတင်ကန်းတွေကိုရရှိနိုင်ဖို့အတွက်စီတီတော်ကြီးမှာအခြေပြုတဲ့ဘာသာရေးအသင်းတွေကနေပြန်ပွဲဝင်လို့တဲ့အသင်းတွေကိုအဆိုပြုလော်တောင်းပြီးအသင်းကိုယ်တင်ကိုရကင်းစဉ်၉၀နဲ့ဝင်ရောက်ရှင်ပြိုင်စီခေတာဖြစ်ပါတယ်မတိုးတင်ကန်းရက်လုတ်ရှင်ပြိုင်တဲ့အသင်းတွေကတော့ရန်ကုန်တိုင်းတန်လျင်မြို့နေနဲ့ဘိုးတိုင်းဒေသကြီးကဖြစ်ပါတယ်မတိုးတင်ကန်းရက်လုတ်ပူဇော်ဝင်မှာဝင်ရောက်ရှင်ပြိုင်တဲ့အသင်းတွေကိုပထမဆုံးစစ်တပ်သိန်းကနေစပြီး
စုရဲအတီးတီးရှိမြင်ခဲ့တာဖြစ်ပါတယ်ဒီပထမစုရဖို့ပေါ့နော်ဒီအသားကောင်းအနာကောင်းရဖို့ခတ်တဲ့ကိုနေပေါ့ခတ်တာတက်ကအလုံးဟိုစူးစားခဲ့ရပါတယ်ပေါ့နော်ဒါပေမဲ့ဟိုနောက်ကပံ့ပိုးမှုကလည်းဟိုအမတန်စူးစားပြီးတော့ပံ့ပိုးပေးရပါတယ်ခတ်တာကောင်းမင်မလဲနောက်ကပံ့ပိုးမှုကောင်းမှရမှာမို့လို့အဲ့တော့၄ယောက်လုံးချက်ညီလက်ညီစူးစားရပါတယ်ဟိုလိုပေါ့နော်လေးစုတပ်ပုံရှိတကုံဖရားကြီးမှာနှစ်စင်နဲ့နှစ်စင်ကိုရက်လုတ်ကိုတက်တဲ့ပညာနဲ့ရက်လုတ်ပြီးတော့လှူဒန်းခွင့်ရရတယ်ရတဲ့ဟိုမှာစူးစားမှုနဲ့ပေါ့နော်စုတွေလည်းရခဲ့ပါတယ်ရတော့အဲ့စုရတဲ့မှာကိုပထမဦးစွာစက္ကတ်လှူဒန်းတဲ့အကျိုးစုကဝန်တာပီတီဖြစ်ပါတယ်အရန်ကိုလည်းဝန်တာပါတယ်ရှေတကုံစေတီတော်ကြီးမှာတစားမုံလာပြင်းနဲ့ထိမ့်မဲ့အနေနဲ့မတိုးတင်ကန်ကက်လူခဲတဲ့အပြင်အာယုံဆုံးကက်လူပူဇော်ပွဲနဲ့စီမီပူဇော်ပွဲတွေကိုပါကျင်းပခဲ့ပါတယ်35ကျင်းမြောက်မတိုးတင်ကန်ရက်လုတ်ကက်လူပူဇော်ပွဲအခမ်းအနားကိုရွှေတကုံစီတီတော်ဂေါပကအဖွဲ့တာဝန်ရှိသူတွေတင်ကန်ရက်လုတ်ပူဇော်သူတွေဖျားဖူးပြည်သူတွေနဲ့စေကားဆောင်ကျင်းပခဲ့တာဖြစ်ပါတယ်ပစာမုံလာပြင်းနဲ့အထိမ်းမဲ့မတိုးတင်ကန်ကက်လူပူဇော်ပွဲကိုရွှေတကုံစီတီတော်အပါအဝင်ရန်ကုန်မြို့မှာရှိတဲ့ဗုဒ္ဓထောင်ကျိုက်တဲ့စီတီတော်တီရီမင်္ဂလာကဘာအေးစီတီတော်နဲ့တက္ကသန်စီတီတော်တို့မှလည်းကျင်းပခဲ့ပါတယ်။ကျမကတော့ဆူဆူတွေ့ပါ။ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းဟာဒီနေ့တစောင်းမုံလာပြည့်နေ့မှာအင်းစိန်အကျဉ်းအောင်ကိုဇနီးဖြစ်သူနဲ့အတူတွားရောက်ပြီးအကျဉ်းကျနေသူတွေကိုကြွေးမွေးလှူဒန်းခဲ့ပါတယ်။ဒါအပြင်အကျဉ်းအောင်ကိုစစ်ဆေးခဲ့တယ်လို့ဦးဖြိုးမင်းသိန်းရဲ့တရားဝင် Facebook လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားအကျဉ်းသူတွေနဲ့ကလေးမိခင်အကျဉ်းသူတွေကိုလည်းအစားအသောက်ဆေးဝါးနဲ့ပစ္စည်းတွေလှူဒန်းခဲ့တာကိုတွေ့ရပါတယ်ခင်ဗျာရန်ကုန်လမ်းမတော်တစောင်းတိုင်းပွဲတော်နဲ့ကာတွန်းဆရာကြီးဥပချံကာတွန်းပြပွဲအကြောင်းကိုတင်းတင်းစောကတင်ဆက်ပေးထားပါတယ်ခင်ဗျာအခုလိုတစောင်းတိုင်းအခါသံမြတ်မှာဆိုရင်မြန်မာတိုင်းငွေလို့ရဲ့အနှံ့ပြားမှာတစောင်းတိုင်းပွဲတော်တွေကိုကျင်းပပြုလို့ရှိပါတယ်ရန်ကုန်မြို့ရဲ့လမ်းမတော်မြို့နယ်မှာဆိုလို့ရှိရင်လည်းတစောင်းတိုင်းမိထုံးပွဲတော်ကာတွန်းပြပွဲနဲ့လမ်းမတော်ပွဲစစ်ကိုကျင်းပပြုလုပ်နေရဖြစ်ပါတယ်အခုမြင်တွေ့နေရတဲ့ကာတွန်းပြပွဲကတော့ကာတွန်းဆရာကြီးဥပချံကိုဂုံပြုနေတဲ့ပြသထားတာပဲဖြစ်ပါတယ်ဒီနေ့ကာတွန်းပြပွဲခေါင်းစဉ်ကတော့ပြည်သူဆန္ဒလို့နာမည်ပေးထားဖြစ်ပါတယ်ဒီသူတိုင်းဟာကိုဆန္ဒသူဆန္ဒဆိုတာရှိကြမှာပဲအဲ့ဆန္ဒပေါ်မှာဆန္ဒပြည့်တယ်မပြည့်ဘူးဆိုတာဒါအများကြီးပဲအဲ့တော့ဆန္ဒပြည့်ဖို့ဆိုတာကတောင်းဆိုနေတယ်ပါလဲတရားဥပဒေစိုးမိုးကြီးအဲနောက်တစ်ခါပါလဲစနစ်စစ်ပညာကြီးအဲနောက်တစ်ခါရမရင်နဲ့တောင်းဆိုတယ်နောက်တစ်ခါငင်းချိုင်းနဲ့တောင်းဆိုတယ်အဲ့တောင်းဆိုတဲ့ဟာအကြောင်းညာတရားဒီသူရဲ့ဆန္ဒတွေပါပဲအဲ့ဆန္ဒကိုထုတ်ဖော်တဲ့နေရာမှာအကျင့်လေဆုံးတဲ့အကောင်တို့ကတော့တော့ပထမဆုံးရတာပေါ့နော်ပထမဆုံးကို3သိန်းဒုတိယဆုံးက2သိန်းတတိယဆုံးက3သိန်းနှစ်သက်ဆုံး3ခုဟာတရားတစုကို5000စီပေါ့နော်နောက်ပြီးတော့အန်တီတို့ဒီမှာချိတ်ဆဲထားတဲ့ကာတွန်အချက်ကြီးက400ကျော်ရှိတယ်ဆရာပါဝင်ကိုကြီးရေးဆွဲထားတဲ့ဆရာကြီးတွေစာရုံးလည်း190ရှိတယ်အဲဒီတော့ဒီမှာရေးဆွဲထားတဲ့ကာတွန်နေနံပါတ်ပြားတွေပေါ်မှာအန်တီတို့နံပါတ်ကလေးချိတ်ပြီးထားတယ်အချိန်ပေးရတဲ့နံပါတ်ကလေးပေါ်မှာဒါကြည့်တဲ့အများပြည်သူကြိုက်တယ်ပေါ့နော်ကာတွန်းဆရာရဲ့နံပါတ်ကလေးတွေကိုအန်တီတို့ကမဲပုံးလေးထားထားတယ်အဲ့ဒီထဲမှာအများဆုံးရရှိတဲ့ကာတွန်းပညာရှင်ကြီးတွေကအန်တီတို့စသုံးလမ်းဥပချင်းလမ်းမိသားစုကပြန်လည်ပြီးတော့ဆုမြားချီးမွမ်းမှာဖြစ်ပါတယ်ဖြစ်ပါတယ်ဒီလမ်းမတော်ပွဲစီရဆိုလို့ရှင်တော့သတင်းချုပ်မှာကျင်းပလေးရှိရဲ့ရေကျော်ပွဲစီပြီးလို့ရှင်ဒုတိယအစီကားဆုံးပွဲစီပဲဖြစ်ပါတယ်ဒီပွဲစီမှာဆိုလို့ရှင်လာရောက်လက်ပတ်သူတွေနဲ့စီကားနေရာကိုတွေ့မြင်ရမှာဖြစ်ပြီးတော့ဂိမ်းဆော့နေရာတွေကစားနည်းပေါင်းစုံတွေစားနေရာပေါင်းစုံတွေလည်းတွေ့မြင်ရမှာဖြစ်ပါတယ်ဒီကဆူတော့ပိုင်းရတော့ပါတယ်နောက်ပိုင်းလာမှလူကြီးတော့ရအောင်ပါတော့ရေကျော်ပွဲစီရတော့ဘိုးစီရဟောလေကျော်ပွဲစီရပို့ရအောင်ပါရေကျော်ပွဲစီမှာတော့ဟိုဟာစိတ်ရှိုးတွေပါပါတယ်တဲ့ဒီမှာမှမပါဘူးလားမမပါဘူးသူ60နဲ့ကုန်ဆိုင်တွေပဲပါတယ်ကျောင်းသားရဲ့ပေါ့နော်ကျောင်းသားဆိုင်တွေပဲပါတယ်လို့ပြောတယ်ပထမရက်ကမိုးရတော့မရောင်းရတော့လို့ထင်နေတယ်ဒီနေ့ကစားနေရပြန်ရောက်လိုက်တော့ရောင်းရတယ်ဆိုတော့ဘိုးမရောင်းဘူးဆိုတော့ဝမ်းသာနေရောင်းလို့ရတယ်ဒီလမ်းမှာဘောစကိုကျင်းပခဲ့တာဆိုရင်တော့အခုချိန်မှာဆိုတော့80ချိန်မြောက်ရှိပြီဖြစ်ပြီးတော့ကတ်တုံးပြပွဲကတော့86ချိန်မြောက်ရှိခဲ့ပြီပဲဖြစ်ပါတယ်လမ်းမတော်ပွဲစဉ်နဲ့ဒီကတ်တုံးပြပွဲတော့နိုမာလာ9ရက်ကနေတော့နိုမာလာ13ရက်နေ့ထိ9ရက်တိုင်းကျင်းပပြုလုပ်နေရလို့ဖြစ်ပါတယ်ဒီမှာတင်းတင်းကြပါရှင့်
မန္တလေးတိုင်းချမ်းရည်သာဆံမြို့နယ် ARD မြစ်ဘေးကမယမ်းချံစိတ်ကံအဆင့်မြင့်တင်ရေလုံမှာဖြစ်လို့ ARD မြစ်ဘေးမှာလက်ရှိလုပ်ကိုင်နေတဲ့လုပ်ငန်းရှင်အားလုံးဖယ်ရှားပေးရမယ်လို့သိရပါဗျ။မယမ်းချံစိတ်ကံကနေလုပ်ငန်းရှင်တွေရွှေ့ပြောင်းပေးဖို့ notice စာ3ချိန်ပေးပို့သွားမယ်လို့စိတ်ကံနေရာချထားရေးလုပ်ငန်းကော်မတီဥက္ကဋ္ဌကပြောပါဗျ။ချမ်းရည်သာဆံမြို့နယ်မယမ်းချံစိတ်ကံဟာကဘာလက်ခရီးသွားတွေကိုဆွဲဆောင်နိုင်တယ်လို့မင်းကုန်းကိုပို့ဆောင်ပေးနေတဲ့ဆက်လေတွေတမန်နေနဲ့ရေရင်တွေစိုက်ကြရစိတ်ကံဖြစ်လို့အဆင့်မြင့်တင်တဲ့စီမံကိန်းဖော်ဆောင်တာလို့ဆိုပါဗျ။လက်ရှိစိတ်ကမ်းမှာလုတ်ကိုင်နေကြတဲ့တဲလုပ်ငန်းရှင်၊ဝါလုပ်ငန်းရှင်၊ကုန်တင်ကုန်ချ၃ဦးနဲ့နှုံးလုပ်ငန်းရှင်တို့ကို ARD မြေပေးမှာရှိတဲ့တခြားစိတ်ကမ်းနေရာတွေကိုပြောင်းရွှေ့ပြီးလုပ်ငန်းဆက်လုပ်နိုင်ဖို့နေရာပြောင်းလဲပေးထားတယ်လို့သိရပါပါတယ်ခင်ဗျာ။ပြည်ခိုင်ဖြိုးပါတီရဲ့ရွေးကောက်ပွဲကော်မရှင်ပြန်လဲဖွဲ့စည်းပေးဖို့တောင်းဆိုတဲ့ထုတ်ပြန်ချက်တွေဟာရွေးကောက်ပွဲကော်မရှင်ရဲ့ပါတီတွေနဲ့ဆက်ဆံရေးအားနည်းချက်ကြောင့်ထွက်ပေါ်လာတာလို့ရွေးကောက်ပွဲလေးလာစောင့်ကြည့်သူတွေကသုံးသပ်ပါတယ်။ဒီသတင်းကိုတော့ဇီယာချိုင်းကပေးပို့ထားပါတယ်ခင်ဗျာ ပြည်ခိုင်ဖြိုးပါတီနဲ့မိဖက်ပါတီတွေကနိုဝင်ဘာ2ရက်နေ့ကတကြိမ်နိုဝင်ဘာ9ရက်နေ့ကတကြိမ်ကြီးညာချက်နှစ်ဆောင်ထုတ်ပြန်ခဲ့တာပါထုတ်ပြန်ချက်တွေမှာ NLD ကဖွဲ့စည်းထားတဲ့ရွေးကောက်ပွဲကော်မရှင်အစဉ်အဆက်ကိုအယုံကြည်မရှိတဲ့အတွက်အသစ်ပြန်ဖွဲ့စည်းဖို့ပေါ်ပြပါတယ်ပါတီတွေနဲ့စကားပြောဖို့ပါတီရဲ့ပြဿနာတွေနားထောင်ဖို့ပါတီရဲ့စိုးရိမ်ပုံမှန်မှုတွေနားထောင်ဖို့နောက်ပြီးတော့တို့လက်ရှိရွေးကောက်ပွဲဖြစ်စဉ်နဲ့ပတ်သက်တို့ဘာတွေလုပ်နေလဲဆိုတော့ကျွန်တော်မီဒီယာနဲ့ရှင်းလင်းမှုပြောဖို့အဲ့ဒီ communication အရေးကြီးတယ်အောက်တိုဘာ18ရက်နေ့က The Global New Light of မြန်မာသတင်းစာမှာအမေရိကန်အစိုးရရဲ့ထောက်ပံ့မှုနဲ့လုပ်ငန်းလေပတ်နေတဲ့ iFast အဖွဲ့က laptop အလုံး 1300 နဲ့ဆက်ဆက်ပစ္စည်းတွေတင်သွင်းဖို့တင်တာခေါ်ခဲ့ပါတယ် iFast အဖွဲ့ဟာဒီပစ္စည်းတွေကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကလိုအပ်နေတဲ့နည်းပညာဆိုင်ရာအထောက်အပံ့တွေအတွက်လှူဒါန်းဖို့ဖြစ်ပါတယ်ဒီဖြစ်စဉ်ဟာပွင့်လင်းမြင်သာမှုမရှိတဲ့အတွက်ယုံကြည်စရာမရှိဘူးလို့ပြည်ခိုင်ဖြိုးပါတီကဝေဖန်ပါတယ်ပြည်ခိုင်ဖြိုးပါတီရဲ့ဝေဖန်မှုကိုပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးပါတီအလုံးကိုဖိတ်ခေါ်ပြီးရှင်းပြလို့ရတယ်လို့တိုင်းရင်းသားပါတီခေါင်းဆောင်တဦးကဆိုပါတယ်ဒီလက်ရှိပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှာလည်းပဲတကယ်လေးစားကြည့်လို့ထိုက်တဲ့ပုံစံတွေပါပါတယ်ဒါပေမဲ့သူတို့ကိုယ်နိုင်ငံကပြပတတနဲ့ကြီးညာဖို့လိုတယ်ပြောင်းကိုပြန်တားပါမယ်ဘယ်ပါတီကြီးကိုမှပြတ်မလိုက်ဘူးเนาะဆိုတာကိုအတိအလင်းကိုသူကျင်ရပါမယ်ရဲတင်တင်အခုထိလှုပ်ဆောင်မှုကတော့ဟိုဟိုပါတီကြီးကိုပဲကြောက်ရတယ်လို့လို့ဟိုပါတီရဲ့လက်ကြီးရဲ့လက်အောက်ခံမှာပဲလုံနေရတယ်လို့လို့အမူအရာပြုမှုတွေတော့ဒီမြင်နေရတယ်ဗောလေဒါကြောင့်တန်ပြရဖို့ဖြစ်เสียဖြစ်တယ်ပြည်ခိုင်ဖြိုးပါတီကထုတ်ပြန်တဲ့ကြေညာချက်တွေမှာတော့ရွေးကောက်ပွဲကော်မရှင်အစဉ်အဆက်ဟာနိုင်ငံရေးပါတီတွေအကြားဗလိုက်မှုကင်းပြီးတာဝန်ခံနိုင်ရမယ်လို့ဆိုပါတယ်။ရန်ကုန်တိုင်းရွေးကောက်ပွဲကော်မရှင်အဖွဲ့ကတာဝန်ရှိသူတဦးကတော့လွတ်လပ်တရားမျှတပြီးပွင့်လင်းမြင်သာမှုရှိတဲ့ရွေးကောက်ပွဲဖြစ်အောင်ကြိုးစားနေတယ်လို့တုံ့ပြန်ပါတယ်။ဆန္ဒရကြတော့လွတ်လပ်ပြီးတရားမျှတတဲ့လွတ်လပ်သောတရားမျှတသောပွင့်လင်းမြင်သာမှုရှိသောအများယုံကြည်နိုင်သောပြည်သူဆန္ဒရဲ့တည်းကြတော့အစိုးရဖြစ်ပေါ်ရေးအတွက်ကျွန်တော်တို့ကဒီရွေးကောက်ပွဲကိုလုပ်ပြီးတောင်းဆိုရှိပါတယ်။အဲဒါနဲ့ပတ်သက်ကျွန်တော်တို့ကဘယ်လိုမှကင်းစွာဖြင့်ကျွန်တော်ကိုယ်နိုင်မြင်သာမှုရှိစွာဖြင့်ကျွန်တော်တို့ဆောင်ရွက်ပေးဖို့ရှိပါတယ်။ရွေးကောက်ပွဲကော်မရှင်ဟာဘယ်လိုမှရှိနိုင်တယ်ဆိုတဲ့ဝေဖန်ချက်တွေဟာစစ်အစိုးရရေးဆွဲခဲ့တဲ့2008ဖွဲ့စည်းပုံရဲ့နောက်ဆက်တွဲဥပဒေမူပေါင်းပြဿနာဖြစ်တဲ့လို့ဥပဒေပညာရှင်တွေကသုံးသပ်ပါတယ်။ရွေးကောက်ပွဲနိုင်သူကကော်မရှင်ဖွဲ့စည်းရန်ဥပဒေပြဋ္ဌာန်းချက်ရှိနေတဲ့၍ဒီပြဿနာရှိနေအောင်မယ်လို့လည်းဆိုပါတယ်။ပါတီဆွဲကင်းပြီးပညာရှင်တွေနဲ့ရွေးကောက်ပွဲကော်မရှင်ကိုဖွဲ့တည်နိုင်မှဝေဖန်မှုတွေကိုရှောင်ရှားနိုင်မယ်လို့သုံးသပ်ကြပါတယ်။ကျွန်တော်ကဇေယချမ်းကြီးပါ။ကျေးရွာတွေမှာ73စီရောင်းဆိုင်ဖွင့်ပေးဖို့အတွက်လျှက်စစ်နဲ့စွမ်းအင်ဝင်ကြီးကမိန့်ထုတ်ပြန်လိုက်ပါတယ်။သက်ဆိုင်ရာမြို့နယ်တွေရဲ့စီပင်သားရနေနမိတ်အပြင်မှာဖွင့်ခွင့်ပေးမှာဖြစ်ပြီးအဲ့ဒီရွာမှာအခြေချနေထိုင်သူကိုဦးစားပေးဖွင့်ခွင့်ပြုမယ်လို့ဆိုပါရယ်။ဆိုင်တွေမှာဘက်ထရီပန့်ကိုတော့လုံးဝခွင့်ပြုမှာမဟုတ်ဘဲလျှက်စစ်မီရတယ်ဆိုရင်လျှက်စစ်ပန့်လက်ရိုက်ပန့်ဒါမှမဟုတ်ခြင်ခွဲနဲ့ရောင်းရမယ်လို့သတ်မှတ်ထားပါရယ်။လျှက်စစ်ပန့်သုံးတယ်ဆိုရင်ဓာတ်ဆီကိုမြေအောက်တူလောင်ကန်ဒီဇယ်ကိုတော့မြေပေါ်ဒါမှမဟုတ်မြေအောက်တူလောင်ကန်နဲ့ထားရမှာဖြစ်ပြီးဒီဇယ်ပန့်တစ်လုံးနဲ့ဓာတ်ဆီပန့်တစ်လုံးပဲထားခွင့်ပြုပါရယ်။ဆိုင်လိုင်စင်ရဖို့အတွက်သက်ဆိုင်ရာတိုင်းနဲ့ပြည်နယ်မြမရေနံအတွက်ပစ္စည်းရောင်းဝယ်ရေးလုပ်ငန်းအရာရှိယုံကတဆင့်လျှက်စစ်နဲ့စွမ်းအင်ဝင်ကြီးဌာနစီရှောက်ထားရမှာဖြစ်ပြီးရေတမျိုးမျိုးနဲ့လှည့်လည်ရောင်းချတာမျိုးကိုလည်းခွင့်ပြုမထားပါဘူးခင်ဗျာThank you.
င်တန်းချင်းဆိုတာတဘာဝတရားကဖန်ဆင်းပေးလိုက်တဲ့လက်ဆောင်တစ်ခုပါဘဝရဲ့နှွေးထွေးမှုအစ်စ်ကိုခံစားခွင့်ရခြင်းဟာတကယ်ကိုခံနာခြင်းပါမတူညီတဲ့အရာတာနဲ့တူညီတဲ့နှွေးထွေးမှုစိုက်ကားကော်ဖီချက်တာနာလို့ဒူနာခါနာအချောပြေအောင်လိမ့်မလားကိုကိုရင်ဟိတ်ဒီကိုအမြဲတမ်းတုံးမရှင်လန်းသွားကိုကိုရင်ဟိတ်ဒီကိုအိတ်ကဲထဲမှာမြဲထဲမှာကိုကိုချောတန်းညောင်းညာမှုမော်ဒီတိုင်းဘိတ်ဒီစေးလေးတုံးမလားကိုကိုရင်ဟိတ်ဒီကိုအမြဲတမ်းတုံးမရှင်လန်းသွားဖန်ဆီးခံထားရတဲ့လွတ်တော်ကိုယ်စားလှယ်ဥဟွေတင်ရဲ့အသက်အန္တရာယ်နဲ့ပတ်သက်ပြီးစစ်ဆေးဆက်ကာလဖြစ်တာကြောင့်ယတိပြတ်မပြောနိုင်သေးဘူးလို့အေအေဖွဲ့ကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့ပြဖို့အောင်ကပြပို့ထားပါတယ်ခင်ဗျာ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်အမျိုးသားလွတ်တော်ကိုယ်စားလှယ်ဥဟွေတင်ကိုအေအေဖွဲ့ကဖန်ဆီးထိန်းသိမ်းထားတာလက်ရှိမှာဆိုရင်ကိုယ့်ရဲ့မြောက်ရှိနေပါပြီ။အခုလို့ဖန်ဆီးထားတာနဲ့ပတ်သက်ပြီးအေအေဖွဲ့ကတော့ဥဟွေတင်ဟာတမတော်နဲ့ပူးပေါင်းပြီးအေအေဖွဲ့ကိုနိုင်ငံရေးဂုဏ်သိက္ခာကြာဆင်းအောင်လှုပ်ဆောင်တာတွေခမီးလူငယ်တွေကိုစီယုံပြီးခမီးနဲ့ရခိုင်လူမျိုးကြားလူမျိုးရေးပြဿနာတွေဖန်တီးနေတဲ့အထောက်အထားတပ်တွေတွေရရှိထားတာကြောင့်လှုပ်တင်လှုပ်ထိုက်တာတွေလှုပ်ဆောင်သွားမယ်လို့အေအေဖွဲ့ကပြောဆိုထားပါတယ်။လက်ရှိအချိန်မှာတော့ဥဝေတင်ဟာကျန်းမာစွာရှိနေပြီးသူ့ရဲ့အသက်အန္တရာယ်နဲ့ပတ်သက်လို့ကတော့စစ်ဆေးဆဲကာလဖြစ်တာကြောင့်ယတိပြတ်မပြောနိုင်သေးဘူးလို့ဆိုပါတယ်။ဒါကတော့သူ့ကိုကျွန်တော်တို့လုံးဝချိန်မှာနော်ဟိုစစ်ဆေးနေတယ်စစ်ဆေးနေတယ်ဆိုတဲ့ဥစ္စာကဟိုဒီလိုတွေရတိုင်းတန်းထားတဲ့အချက်လက်တွေနောက်ပြီးလို့ရှိရင်သူနဲ့ပတ်သက်ပြီးတော့ကျွန်တော်တို့မှဆုံးဆောင်ရရှိကြတဲ့သက်တေခံအထောက်အထားတွေပြီးလို့ရှိရင်အခုလက်ရှိနေပြီးတော့သူစီကကျွန်တော်တို့တင်ချီရမိထားတဲ့အထောက်အထားတွေနဲ့အားလုံးကိုကျွန်တော်တို့နေပြီးတော့ဒါဆက်ပြီးတော့ဆင်းဆင်းနေတာဖြစ်တယ်။ဆင်းဆင်းလို့နေပြီးတော့နော်သူကတကယ်ပြမှုကျူးလွန်ထားတဲ့သူဆိုလို့ရှိရင်တော့ဟိုအဲ့ဒီအချိန်ကျမှပဲကျွန်တော်တို့ကနေပြီးတော့အဲ့ဒီကိစ္စကိုသူနဲ့ပတ်သက်ပြီးတော့ဘယ်လိုဆုံးဖြတ်မယ်ဆိုတဲ့ဥစ္စာကိုပြောလို့ရမယ်။အခုလုံးလုံးနေတော့ဆင်းဆင်းရေးကာလပြည့်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီချက်ပို့ပြီးတော့ပြောလို့မရသေးဘူးလား။ဥဝေတင်နဲ့ပတ်သက်ပြီးအေဘက်ကပြောဆိုချက်တွေဟာဆွဆွဲပြောဆိုချက်တွေသာဖြစ်ပြီးသူတို့အဖွဲ့အစည်းနဲ့ပတ်သက်သက်ဆိုင်မှုမရှိဘူးလို့သက်ဆိုင်ရာအဖွဲ့အစည်းအသီးသီးကလည်းနိုဝင်ဘာ17ရက်နေ့မှာသဘောထားတွေထုတ်ပြန်ခဲ့ပါတယ်။ဒါကြောင့်မို့အေအဖွဲ့အစည်းနဲ့ဥဝေတင်ကိုနိုင်ငံတကာလူ့ခွင့်ရေးစံနှုန်းတွေနဲ့အတူဆက်ဆံပေးဖို့နဲ့ဘေးကင်းလုံခြုံစွာရှိတဲ့အကြောင်းကိုခိုင်မာတဲ့တပ်တွေအထောက်အထားတွေကိုမိသားစုဝင်တွေနဲ့အများပြည်သူကိုချပြပေးဖို့တောင်းဆိုထားပါတယ်။ကိုထိန်ချုပ်ထားတာကုရရှိပြီပေါ့နော်ဒီကုရရှိနေပြီဆိုတော့အဲ့ဒါကြောင့်သူ့ရဲ့အသက်အန္တရာယ်ကိုရှိနေတဲ့စုတာတစ်ခုပါတယ်ပြီးတော့သူတို့ဖက်နဲ့စတိတ်မန့်ကိုကြည့်ရတော့သူတို့ MPU ကိုဒီရောက်ထင်းဖို့ပြင်နေသူ့လူအလုံးလုံးနေတဲ့သူတွေပေါ့ဖွဲ့စည်းတယ်ဒါလည်းဒီလိုကျုံနိုင်တယ်ဆိုတော့ထိန်ချုပ်တဲ့အားတွေပါလာတယ်အေအဖွဲ့ကဖန်စီထိန်းသိမ်းခဲ့တဲ့သူတွေတဲကမှအိန္ဒိယနိုင်ငံသားတအူနဲ့မိသက်တပ်ဖွဲ့ဝင်တအူတို့ဟာဖန်စီထားတဲ့ကာလအတွင်းမှာအသက်သေဆုံးတာတွေဖြစ်ခဲ့ပါတယ်ဒီလိုတည်ဆုံးတာနဲ့ပတ်သက်ပြီးအေအဖွဲ့ကတော့ယောဂကြောင့်တည်ဆုံးတာလို့ပြောဆိုထားပေမဲ့ခိုင်လုံတဲ့အထောက်အထားတွေကိုထုတ်ပြနိုင်တာကြောင့်ဥဝေတင်ရဲ့အသက်အန္တရာယ်နဲ့ပတ်သက်ပြီးစိုးရိမ်တာတွေမြင့်တက်နေတာပါတပ်မတော်ဘက်ကတော့ဖမ်းဆီးခံရတဲ့သူတွေနဲ့ပတ်သက်ပြီးပြန်လည်လွတ်မြောက်လာအောင်ကြိုးပမ်းဆောင်ရွက်နေတယ်လို့ပြောပါဗျာကျွန်တော်တို့သတင်းစာဆောင်ကဏ္ဍနဲ့သူတို့မြေရလိုက်လာဆောင်ရတာတော့သူတယောက်ထဲအတွက်မှမဟုတ်ပါဘူးကျွန်တော်တို့ဖမ်းဆီးခံရတဲ့လူတွေအားလုံးအတွက်ဆောင်ရွက်လျက်ရှိပါတယ်။ဆောင်ရွက်တဲ့ဆွေးနွေးရမှာတော့အဲ့ဒီဖြစ်စဉ်မှာတော့ကျွန်တော်တို့ဒီအိန္ဒိယနိုင်ငံသားတွေပါဝင်စတင်ခံပြီးပါကြတယ်ကျွန်တော်တို့အထူးသဖြင့်လိုက်လံဆောင်ပန်းလာတယ်။ဒီကျွန်တော်တို့နိုင်ငံကြီးစုမှုပြန်လည်ရရှိအောင်လေဆောင်ရွက်နေရတော့ရှိပါတယ်။အေးအဖွဲ့ကဖန်စီထိန်းထားတဲ့ဥဝေတင်ဟာချင်းပြည်နယ်လူထုကမဲပေးတင်မြှောက်ထားတဲ့ကိုယ်စားလှယ်တဦးဖြစ်တာကြောင့်အေးအဖွဲ့ရဲ့လုပ်ရဟာငငယ်လုပ်ငန်းစဉ်ကိုအနောက်ရှက်ဖြစ်စေတယ်လို့အနာပါတီ NLD ကထုတ်ပြန်ထားပြီးအခုလိုလို့ရကိုပြင်းထန်စွာရှုတ်ချကအမြန်ဆုံးပြန်လှုပ်ပေးဖို့တောင်းဆိုထားပါတယ်ကျွန်တော်ပြေဖုံးအောင်ပါဘင်္ဂလားဒေ့ရှ်ဘက်ကစည်ရင်ပေးပို့ထားတဲ့နေရက်စွန့်ခွာသူ 22,432 ယောက်နဲ့
နှစ်တောင်းကိုရာချောက်ဆက်သုံးရောက်ရဲ့စင်းကိုမြန်မာဘက်ကစီစစ်ဆောင်ရွက်ပြီးစီးသွားပြီလို့နိုင်ငံခြားရေးဌာနကထုတ်ပြန်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာလကဒါကာမြို့မှာကျင်းပတဲ့ဘင်္ဂလားဒေ့ရှ်နိုင်ငံရောက်မြန်မာနိုင်ငံမှာနေထိုင်ခဲ့သူတွေကိုပြန်လည်ခေါ်ယူရေးဆိုင်ရာအစည်းအဝေးမှာနေရွှေခွာသူနှစ်တောင်းနှစ်ထောင်၄၃၂ယောက်စင်းကိုဘင်္ဂလားဒေ့ရှ်ဆိုရာကမြန်မာကိုယ်
စ်ဆောင်ရွက်ခဲ့တာဖြစ်ပါတယ်။စစ်စစ်ပြီးသူတွေကိုကြေးရွာလိုက်ပြန်လည်စီးပြုစုပြီးအတုပ်လိုက်ပေးပို့ရမှာတတမအတုပ်အထိကြေးရွာလိုက်စစ်စစ်ပြီးသူ 3,450 စင်းကိုဘင်္ဂလားဒေ့ဘက်ကိုပြန်ပို့ပေးပြီးဖြစ်တယ်လို့လည်းသိရပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးသိမ်းရှောင်သွားသူတွေကစစ်စစ်အတည်ပြုထားတဲ့ 3,450 ကိုလွှတ်ပြောင်းပေးမယ်ဆိုရင်လက်ခံမှုအဆင်သင့်ရှိနေတယ်လို့တမ်မရာယုံပြောရေးဆိုခွင့်ရှိသူညွှန်ကြားရေးမှူးချုပ်ဦးစော်ထေကသတင်းစာရှင်းလင်းပွဲမှာပြောဆိုထားပါတယ်။ရခိုင်ပြည်နယ်မောင်နှံဒေသမှာ2018ခုနှစ်အကြမ်းဖက်ဖြစ်စဉ်ကြောင့်ဘင်္ဂလားဒေ့ရှ်ဘက်ကလူတွေတိမ့်နဲ့ချီနေရက်ဆွန့်ခွာသွားခဲ့တာပါ။နေရက်ပြန်လိုသူတွေကိုပြန်လည်လက်ခံဖို့2018ဇန်နဝါရီလ23ရက်မှတစ်ကြိမ်2018နိုဝင်ဘာလ15ရက်မှတစ်ကြိမ်2019ခုနှစ်ဩဂတ်စ်လ22ရက်မှတစ်ကြိမ်မြန်မာဘက်ကစီစဉ်ထားခဲ့ပေမဲ့တဦးမှပြန်လည်ဝင်ရောက်လာခဲ့တာမရှိပါဘူး။ဒါပေမဲ့အောက်တိုဘာလ22ရက်နေ့မှာတော့မောင်နှံမြို့နယ်တောင်မြို့လက်ဝဲမြို့နှစ်နိုင်ငံချစ်ကြည်တရားကနေအိမ်တောင်စု6ဆုလူဦးရေ29ဦးပြန်လည်ဝင်ရောက်လာခဲ့ပါတယ်ခင်ဗျာ။အစိုးရရဲ့လုတ်ကင်မုံတွေကိုလှောင်ပြောင်းတဲ့သဘောနဲ့ပြောဆိုတာတွေကိုတရားစွဲတာဟာနိုင်ငံရေးမြင့်ကျက်တာလို့လူခွင့်ရင်းနဲ့နိုင်ငံရေးတက်ကြလှုပ်ရှားသူတွေကပြောပါတယ်။ရန်နိုင်ဇော်ဝင်းပြောထားပါတယ်ခင်ဗျာ။လက်ရှိမှာចောင်းသားအဖွဲ့အစည်းတွေနဲ့နိုင်ငံရေးတက်ကြလှုပ်ရှားသူတို့ချို့ကိုတရားဆွဲဆိုနေတာတွေရှိနေသလိုထောင်နှံချမှတ်နေတဲ့ပေါ်ဝေဖန်တာတွေထွက်ပေါ်နေပါတယ်။တပ်မတော်နဲ့အစိုးရကိုလှောင်ပြောင်းတဲ့သဘောနဲ့ပြောဆိုနေတာတွေကိုတရားဆွဲဆိုထောင်ချတာနိုင်ငံရေးချိန်နေတာဖြစ်တယ်လို့လူခွင့်ဆောင်ရွက်နေတဲ့ဥအောင်မျိုးမင်းကပြောပါတယ်။လက်လက်စွာပြောဆိုခွင့်ဆိုတာလူသားအလုံးရဲ့အခြေခံခွင့်အတည်းဖြစ်ပါတယ်။ဒါကလို့မျိုးဆက်အနေနဲ့ဒီအစိုးရနဲ့ပတ်သက်ပြီးတော့လွှဲမမှုတွေပြောင်းလောင်ပြီးတော့အာသပြောဆိုမှုကိုတန်ကျက်တမပြောဆိုခြင်းကသူတို့ရဲ့လွတ်လပ်စွာထောက်ပံ့ပြောဆိုခွင့်မှာအဲ့ဒီနေရာမျိုးမှာအစိုးရအနေနဲ့နိုင်ငံရေးရင့်ကျက်မှုရှိဖို့အရန်ရည်ကြီးပါတယ်။ကိုယ်သဘောမချတိုင်းကိုယ်ဝေဖန်တိုင်းပြစ်ဒဏ်ပေးမယ်ဒါနဲ့ပတ်သက်ပြီးတော့ထောင်ချအရေးယူမယ်ဆိုလို့ရှိရင်လွတ်လပ်စွာပြောဆိုမှုကိုထိခိုက်တဲ့အဆင့်အထိကိုရောက်ရှိသွားနိုင်ပါတယ်။လက်ရှိဆိုတာဒီမိုကရေစီဆိုတာဖြစ်ပြီးလွတ်လပ်စွာပြောဆိုခွင့်ကိုထိခိုက်မဲ့ပုံမှန်တွေကိုပြဋ္ဌာန်းထားတယ်လို့နိုင်ငံရေးတက်ကြွလှုပ်ရှားသူတွေကဝေဖန်နေပါတယ်။လက်ရှိမှာမယန်းကုန်းတရားဥပဒေအလုံးနဲ့ထောင်နဲ့တနစ်ချမှတ်ထားတဲ့တောင်းလို့မျိုးဆက်တန်ကျက်အဖွဲ့ဝင်တွေဟာပို့တော်တရားဥပဒေမှာတရားရင်ဆိုင်နေစေဖြစ်ပြီးမူဗင်ဖြာပုံဒေးရီယတို့မှာတရားရင်ဆိုင်ရအောင်ပါပါ။ဟုတ်ဗျာဒီသူတို့တွေကတော့ဒီလိုစတိုက်လိုဖမ်းပြနေဆိုတာကဒီသူတို့တွေကဒီလိုဖမ်းနိုင်တယ်သူတို့တွေကဒီလိုမျိုးလုတ်ပိုင်ခွင့်တွေရှိတယ်ဆိုတာဘူးဒီចောင်းသားတွေရဲ့လှုပ်ရှားမှုတွေရက်တန့်သွားအောင်သူတို့မှဒီလိုအာဏာရှိတယ်ဆိုတော့ပြန်နေလို့ပဲဖြစ်နေမယ်ဒါပေမဲ့အဲ့ဒီလိုအာဏာပြတာကသူတို့အတွက်ကောင်းကျိုးဖြစ်ပေနဲ့သူတို့အတွက်ဆိုးကျိုးပဲပြန်ပြီးဖြစ်နေမယ်သူတို့ကိုသူတို့ပြန်ပြီးတော့ဒီဟာတွေကလက်ညှိုးတွေကသူတို့ပဲပြန်ပြီးတော့ဝိုင်းထိုးကြနေမယ်တောင်းလို့မစတဲ့တန်ကျက်အဖွဲ့ဝင်၅ဦးကိုပြီးခဲ့တဲ့အေဗီလ၁၀ရက်နေ့ကတီဆိုထားတဲ့တန်ကျက်ဆက်သားတချို့ဟာတက်မတော်ရဲ့ဂုံတိခါကိုထိခိုက်တယ်ဆိုပြီးရန်ကုန်တိုင်းစစ်ဌာနချုပ်ဒုတိယဗိုလ်မှူးကြီးတန်းထွန်းမြင့်ကတရားစွပ်ဆိုထားတာဖြစ်ပါတယ်လက်ရှိမှာလဲစဲမန်ဂျူလန်ခန္ဓာကျင်းပခဲ့တဲ့ဘဂဒါဒုတိယဥက္ကဋ္ဌကိုဝေယံဖြိုးမှုကိုနိုဝင်ဘာလ3ရက်နေ့ကဖမ်းဆီးပြီးတရားစွပ်ဆိုထားပါတယ်ကျွန်တော်ရန်နိုင်ဇော်ဝင်းပါရခိုင်ပြည်နယ်မောင်းတော်မြို့နယ်မောင်းတော်ဘူတိတောင်သွာကားလမ်းနီးမှာရှိတဲ့မူးရစ်တက်စုရုံရှိမှာရင်အဝင်ထွက်တွေကိုစစ်ဆေးရာကနေ7,380တန်ဖိုးရှိတဲ့စိတ်ကြမူးရစ်စည်းဝါးတွေကိုဖမ်းဆီးရမိခဲ့ပါတယ်နိုဝင်ဘာလ10ရက်နေ့ညကမောင်းတော်မြို့ဘက်ကနေဘူတိတောင်မြို့ဘက်ကိုမောင်းနှင်လာတဲ့မော်တော်ယာဉ်တစ်စီးကိုရက်တန့်စစ်ဆေးရမှာယင်းအရှိကမ်းမှာရှိတဲ့လေစစ်ဘူးအတွင်းကနေ WY စာတန်းပါစိတ်ကြရေးသွစ်ဆေးပြား900ပြားကိုဖမ်းဆီးရမိခဲ့တာဖြစ်ပါတယ်ခင်ဗျာလူကုန်ကူးတဲ့ပွဲစားတွေဟာကြေးရွာတွေအထိမလုံးပေးဆွဲဆောင်တာတွေရှိနေတယ်လို့ရွှေပြောင်းလုံသမားရေးဆောင်ရွက်နေသူတွေကပြောပါတယ်မေစုသတင်းပေးပို့ထားပါတယ်ခင်ဗျာလူကုန်ကူးတာတွေထဲမှာအအာဓမခိုင်းစေတာတွေအပြင်အမျိုးသမီးတွေကိုပြစ်မှတ်ထားတဲ့အာဓမလက်ထက်ခိုင်းတဲ့ဖြစ်စဉ်တွေလည်းရှိနေပါတယ်။လူကုန်ကူးတဲ့ပွဲစားတွေအနေနဲ့ကြေးရွာတွေထဲဒီမလုံးပေးစီးရုံတာတွေရှိနေတယ်လို့မော်ကွန်းဒေတာတိုးတက်ဖွံ့ဖြိုးရေးအဖွဲ့ရွှေပြောင်းအလုပ်သမားရင်းမြစ်စင်တာရဲ့တာဝန်ရှိသူကပြောပါတယ်။ငွေကြေးကွာမှုတွေနောက်ပြီးပွဲစားတွေလူကုန်ကူးတဲ့လူတွေရဲ့မလုံးပေးမှုပေါ့။နောက်ပြီးတော့ကျွန်တော်တို့ဒီဒေတာကန်တဲ့အနေနဲ့ကလည်းဒါအတိအမြင်ဘုသူတာလည်းနေပါကြတယ်။ပညာအနေနဲ့ဆိုလို့ရှိရင်လည်းပဲပညာရည်ချင်းနေနဲ့ကလည်းဟိုပြေပြေဝါအားလဲကြတယ်ပေါ့နော်အမျိုးသားမလို့ဆိုတော့ခါကျတော့တရုတ်ပြည်ကိုသွားလို့ရှိရင်မှသိန်း40ရမလားသိန်း50ရမလားလုံးလဲရလိုက်တော့နောက်ပြီးတော့သူတို့ကဘယ်လိုယူဆလဲဆိုတော့အိမ်တောင်ပြုတ်တာပဲပေါ့ဒီမှာနေလဲသူအိမ်တောင်ပြုတ်မှာလဲသူတမီးရသဘောပဲပါလေအာဟိုသွားရင်လည်းပဲဟိုတရုတ်နဲ့ယူပတ်လို့ရှိရင်ချင်းချင်းသာသာနေရမယ်တထောင်တထောင်နေရမယ်ဆိုတော့သူတို့ရဲ့အတွေ့အမြင်ယူဆချက်လေးအမှားရွေးမှားရွေးနေကြပေါ့နော်အဲ့ကြောင့်မလို့ trend ကလည်းပြောင်းသွားတယ်။နောက်လူကုန်ကူးတဲ့လူတွေကလည်းဟိုပို့ပြီးတော့မှဒီကြေးရွာအထိကိုဆင်းပြီးတော့မှသူတို့ဆွဲဆောင်ကြရတယ်ရှင့်။လ
ူကုန်းကူပွဲစားရဲ့အနေနဲ့တရုတ်မယားဖြစ်ရောင်းစားရာရဲ့အပြင်သမီးစားဟန်ဆောင်အတူနေပြီးတစ်ဖက်နိုင်ငံကိုရောင်းစားရာရဲ့လည်းရှိနေတယ်လို့အမျိုးသမီးရအဖွဲ့ကပြောပါတယ်။ကုန်းကူတဲ့သူတွေကဒီသူတို့ကိုဆွဲဆွဲတဲ့ပေါ့နော်။အဲ့တစ်ဖက်ထဲမှာပဲကျမတို့တွေကြုံတွေ့ခဲ့ရတဲ့အထဲမှာဆိုရင်ဟိုသမီးစားဟန်ဆောင်တယ်နော်သမီးစားဟန်ဆောင်ပြီးတော့တစ်ဖက်ကိုသွားလဲမယ်ဆိုခေါ်သွားတယ်ရောင်းစားတယ်နော်ဒါတွေကကိုချိန်တိရှိတော့မှာပဲလူကုန်ခံရသူတွေဟာငွေကြေးမတိနားမလဲတာတွေနဲ့မလုံးပိတ်ခံရတာတွေအများဆုံးဖြစ်ပါတယ်သိစေချင်တာလေတချို့ဟာရှိရဲ့တရုတ်ပြည်သွားတာဒီလောက်ကောင်းကောင်းမွန်မွန်ထားတာပဲဘာဖြစ်လို့ပြန်လာတာလဲဆိုတော့မိရဲ့စကားတွေရှိတယ်ရှင်အဲ့စကားတွေကိုညီမအနေနဲ့ပြန်ဖြေချင်တယ်ညီမတို့ကလုပ်ငန်းလုပ်ဖို့သွားတာပွင့်လင်းဆုံးပြောရင်သူများရဲ့တားကောင်အဖြစ်နဲ့သူများရဲ့မျိုးဆက်ကိုမွေးဖွားပေးဖို့တိရစ္ဆာန်တကောင်လေးနဲ့ညီမတို့သွားခဲ့တာမဟုတ်ဘူးအဲ့တော့ညီမဟိုပေါ့နော်ခိုင်းချက်ထားတယ်ညီမအနေနဲ့သူတို့ရဲ့တားကောင်ဖြစ်ပြီးတော့သူတို့ခိုင်းတော့ညီမမလုပ်ပေးနိုင်ညီမမှလည်းညီမရဲ့ရည်ရွယ်ချက်တွေရှိတယ်ညီမကိုမိခွန်းနဲ့ညီမအမိလေးရှိတယ်အဲ့တော့ညီမမိသားစုအတွက်ညီမပြန်ကိုရှင်သန်မယ်ဆိုတဲ့စိတ်နဲ့ညီမကမှကြိုးစားပြီးရုန်းကညီမနေခဲ့ရတယ်သူတွေကလုံနေတယ်ဆိုတာကလည်းအဲဒီလက်ထက်တယ်လက်ထက်ပြီးခေါ်သွားတယ်နော်သို့တော့ဟိုတကယ်ကြတော့ဟိုဟာမဟုတ်ဘူးเนาะပေါင်းသိမ်းမှုမဟုတ်ဘူးเนาะပေါင်းသိမ်းမှုဟုတ်ရင်တောင်မှာပေါ့ဗျာသားမရအဖြစ်နဲ့เนาะဇနီးအဖြစ်အတင်မဟုတ်သူတို့ကသားဖောက်ဆက်လို့ပဲเนาะသားဖောက်ဆက်လို့သူကခေါ်သွားတာနော်ဟိုသူတို့ရဲ့တကယ်ဟိုတင်းတောင်တင်းတယ်မရတရားနဲ့ခေါ်သွားတာမဟုတ်မြန်မာနိုင်ငံလူကုန်ကူးမှုတားဆီးရေးရဲတပ်ဖွဲ့ရဲ့စီးရင်ချက်လက်တွေအရ2019ခုနှစ်ဇန်နဝါရီလကနေအောက်တိုဘာလအထိလူကုန်ကူးမှုပေါင်း200ခုရှိခဲ့ပါတယ်အဲ့ဒီရဲမှာတရုတ်နိုင်ငံကိုအာဓမလက်ထက်ထိမ်းမြှားခိုင်းမှုက183ခုရှိတယ်လို့သတင်းထုတ်ပြန်ထားပါတယ်ကျမမေစုပါရခိုင်ပြည်နယ်မြေပုံမြို့နယ်ရောချောင်းရွာသားရောင်မှာ9ရောင်ပြီးဆက်လေနဲ့ရွာပြန်မှာတနက်နဲ့ပြစ်ခတ်ခံခဲ့ရတာကြောင့်ဆက်လေပေါ်မှာပါလာတဲ့မျိုးသမီးတူသေဆုံးခဲ့ပါတယ်နိုဝင်ဘာလ10ရက်နေ့ကဝယ်ယူကျေးရွာကကျေးရွာသား3ယောက်ဟာမြေပုံမြို့နယ်ရွာသားရကျေးရွာကဆက်လေနဲ့အထွက်တမရော်ဘက်ကနေတနက်နဲ့လှမ်းပြီးတော့ပြစ်ခတ်ခဲ့တာလို့တေဆုံသူရဲ့မျိုးသားဥမောင်လှအေးကပြောပါတယ်ဒေါ်ဦးခင်တန်းတေဆုံသွားတာနဲ့ပတ်သက်လို့မြေပုံမျိုးမရဲစခန်းမှာအမှုဖွင့်ထားတယ်လို့မြေပုံမျိုးနယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဖေတန်းက DPP ကိုပြောပါတယ်အခုဖြစ်စဉ်နဲ့ပတ်သက်ပြီးအနောက်ပိုင်းစစ်ဌာနချုပ်တိုင်းဦးစီးဗိုလ်ဖူးကြီးဝင်းစော်ဦးကတော့တမရော်ဘက်ကအကြောင်းမဲ့တသက်ပြစ်ဖို့ဆိုတာမဖြစ်နိုင်ဘူးလို့ပြောဆိုခဲ့ပါတယ်ခင်ဗျာရိုးရအစင်လာပြန်လည်ဖော်ထုတ်တဲ့အနေနဲ့တိမ်မြုပ်ပျောက်ကွယ်လူနေပါဖြစ်နေတဲ့တတိယအကြိမ်မြောက်မြမရိုးရလှေလောပြိုင်ပွဲကိုမကွေးတိုင်းဒေသကြီးမင်းလာမြို့အမှတ်3တောင်ရက်ွက်ပြည်သူတွေကဥဆောင်ပြီးနိုဝင်ဘာလ10ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်လှေပြိုင်ပွဲကနေစုပေါင်းညီညာဆောင်ရွက်တဲ့စိတ်ဓာတ်တွေရရှိပြီးဒီမိုကရေစီနိုင်ငံတော်တည်ဆောက်ရမှာလဲစီးလုံးညီညွတ်တဲ့စိတ်ဓာတ်မျိုးတွေမွေးမြူနိုင်ရေးအတွက်ရည်ရွယ်ကျင်းပတာလို့သိရပါတယ်လှေပြိုင်ပွဲကအသင်း7သင်းပတ်လည်ပြိုင်ပွဲဖြစ်ပြီးပထမဆုငွေ2သိန်းဒုတိယဆုကိုငွေ3သိန်းခွဲတတိယဆုငွေ3သိန်းနဲ့နှစ်သိန်းစုအဖြစ်ပြိုင်ပွဲဝင်အသင်းအလုံးကိုငွေ2000စီချိမြင့်မယ်လို့သိရပါပါတယ်ခင်ဗျာဒီထုတ်လွှင့်ပြတာနေတဲ့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေစီးပွားရေးနဲ့လူမှုရေးသတင်းတွေတိုင်းရင်းသားရေးရာသတင်းတွေလူပညာနဲ့အားကစားသတင်းစောင့်ရင်နောက်ဆုံးရသတင်းတွေကို DBB ရဲ့ website စာမျက်နှာ Facebook စာမျက်နှာနဲ့ YouTube တို့မှာလည်းအချိန်နဲ့တပြေးညီကြည့်ရှုနိုင်ပါတယ်နောက်လာထဲမှာကျင်းပမယ့်ဖိလစ်ပိုင်နိုင်ငံစီးကိန်းပြိုင်ပွဲမှာရွှေတစိမ့်တစ်ခုအ ਨੇ ဆုံးရဖို့အကောင်းဆုံးကြိုးစားပြင်ဆင်ထားတယ်လို့မြမလက်ရွေးစင်တိုက်ကွန်ဒိုနီးပြချုပ်ကပြောပါရယ်ပြဖြိုးကျော်ကပြပို့ထားပါရယ်ခင်ဗျာအာဆီယံဒေသတွင်းမှာထိုင်းဖိလစ်ပိုင်နဲ့ဗီယက်နမ်နိုင်ငံတွေဟာတိုက်ကွန်ဒိုအားကစားအဆင့်တန်းမှာ
ကပါစင်မီကစားသမားတွေကိုပိုင်ဆိုင်ထားကြပါတယ်ဒါကြောင့်လာမယ့်ဖိလစ်ပိုင်မှာကျင်းပမယ့်စီးကိန်းပြိုင်ပွဲမှာတိုက်ကွန်ဒိုအကမှာဆူရနိုင်ခြင်းနေပါပေမဲ့တူးချင်းအတိုက်ပြိုင်ပွဲမှာတော့မြန်မာနိုင်ငံနေနဲ့ဆူရနိုင်ခြင်းရှိတာကြောင့်လက်ရှိချိန်မှာအပြင်းထန်လေ့ကျင့်နေတယ်လို့ဆိုပါတယ်အတိုက်ရောက်လို့ရှင်းရေးရအောင်ပြတ်ပါအောင်တပ်ပြီးရှင်းနိုင်မယ်ဆိုတဲ့စိတ်ဓာတ်နဲ
ါပဲအဲ့တော့ကျွန်တော်တို့ကဒီမှာကျွန်တော်တို့ရဲ့စိတ်သက်တစ်ခုနဲ့ပေါ့နော်ပြပြသားသားကစားဖို့ရင်တော့ကျွန်တော်တို့အတွက်ကိုအချိုးပေးပြုလိုက်မယ်လို့ယုံကြည်ပြီးတော့ကျွန်တော်တို့ကတော့ဒီစိုးစိတ်အနေဆုံးရွှေတစ်ခုတော့ဒီစီးကိန်းမှာတိုက်ယူမယ်လို့ဆိုတော့အားလုံးကတန်လိမ့်တန်ချပြီးတော့ပြင်းပြထန်ထန်လေးကျင်တယ်မြန်မာပြည်မှာဘောလုံးအားကစားပြီးရင်လူငယ်တွေအများဆုံးဝါသနာပါကြတဲ့တိုက်ကွန်ဒိုကိုခန့်ပညာအားကစားဟာလက်ရှိမှာအာဆီယံအဆင့်မှာတဖြည်းဖြည်းနှိမ့်ကျလာနေပါတယ်။အရင်ကအာဆီယံအဆင့်9လောက်မှာရှိနေတဲ့မြန်မာနိုင်ငံကလက်ရှိမှာအဆင့်9အထိကျဆင်းလာခဲ့တဲ့အဓိကအချက်ဟာပညာရေးနဲ့အားကစားကိုမချိတ်ဆက်နိုင်တာအကြောင်းလို့ပြောပါတယ်။ကျွန်တော်နိုင်ငံမှာကစားနေကြတယ်။ကစားသမားတွေကသူတို့အရွယ်လေးရောက်လာတာနဲ့အမျှပညာရေးနဲ့ကျွန်တော်တို့နဲ့ကလွန်ဆွဲပြီးတော့ထိတ်တိုက်သွားတွေ့တဲ့အခါကျတော့ကျွန်တော်တို့အားကစားတွေလည်းအကုန်ရှုံးတယ်။အားကစားပညာရေးဘက်ကိုပဲပါအောင်။အဲ့တော့ဒီကစားသမားတွေတိုင်းကကိုယ်တန်းရောက်တာနဲ့မကစားတော့ဘူး။ကိုယ်တန်း၁၀တန်း၁၀တန်းဖြစ်ပြီးတော့နှစ်နှစ်သုံးနှစ်တော့ပြတ်သွားတော့ဒီကစားသမားကလည်းသူချန်ပီယံဖြစ်ခဲ့တော့ကပြန်လို့တော့ချန်ပီယံမဖြစ်နိုင်တော့မဖြစ်နိုင်တော့ဆိုတော့ဒီတော့ကတော့ပြန်မလာတော့ဘူး။အဲ့လိုတွေဖြစ်သွားပြီးတော့ကျွန်တော်နိုင်ငံမှာကစားသမားတွေရှားခြင်းဖြစ်တယ်။မြန်မာနိုင်ငံမှာရှိတဲ့အားကစားသမားတွေဟာပညာရေးဘက်မှာအားနည်းလေးရှိတာကြောင့်အစိုးရအနေနဲ့အားကစားသမားတွေအတွက်ပညာရေးဆိုင်ရာမူဝါဒတွေချမှတ်ပေးဖို့လိုအပ်နေပဲလို့ဆိုပါတယ်။အားကစားပညာတွေကိုအသက်မွေးဝမ်းကြောင်းပညာဖြစ်သတ်မှတ်ပေးပြီးပညာရေးပိုင်းမှာထည့်သွင်းပေးနိုင်မှမြန်မာနိုင်ငံရဲ့အားကစားအဆင့်တန်းဟာပြန်လည်မြင့်တက်လာနိုင်တယ်လို့ဆိုပါတယ်။ကျွန်တော်ပြည့်ဖြိုးကြပါခင်ဗျာ။စကိုင်းတိုင်းခန်းဒီမြို့ဇီးပြူကုန်းရပ်ကွက်မှာနာဂမျိုးသားပါတီဗဟုဌာနချုပ်ရုံငန်းဖွင့်ပွဲကိုနိုဝင်ဘာလ17ရက်နေ့မနေ့9:00ကပြုလုပ်ခဲ့ပါတယ်။နာဂပါတီကမြန်မာနိုင်ငံမှာနေထိုင်တဲ့နာဂလူမျိုးတွေအတွက်လို့နာဂမျိုးသားပါတီဗဟုဥက္ကဋ္ဌဦးရှုမောင်ကရုံငန်းဖွင့်ပွဲမှာပြောဆိုခဲ့ပါတယ်။နာဂလူမျိုးတွေတိုးတက်ခြင်းဟာမြန်မာပြည်ကောင်းမွန်ခြင်းဖြစ်ပြီးငြိမ်းချမ်းသာရအောင်နာဂမျိုးသားပါတီကိုတည်ထောင်တာလို့ဗဟုပါတီဥက္ကဋ္ဌဦးရှုမောင်ကပြောပါတယ်။နာဂမျိုးသားပါတီဗဟုရုံချုပ်ဖွင့်ပွဲအခမ်းအနားကိုလူဦးရေ300လောက်တက်ရောက်ခဲ့ပြီးနိုင်ငံရေးပါတီတွေဖြစ်တဲ့တပ်ဆညပါတီ၊ပြည်ထောင်စုကြံ့ခိုင်ရေးပါတီ၊ပြည်သူ့ကောင်းကျိုးဆောင်ပါတီ၊တိုင်းဒေသကြီးလွှတ်တော်အမတ်ဦးမောင်တေးတို့တက်ရောက်ခဲ့ပါတယ်။နာဂမျိုးသားပါတီမှာပါတီဝင်အင်အား 2,000 ကျော်ရှိပြီး 2020 ရွေးကောက်ပွဲကြရင်စကိုင်းတိုင်းနဲ့ကချင်ပြည်နယ်နေရာချို့မှာဝင်ရောက်ရှင်ပြိုင်သွားမယ်လို့သိရပါတယ်ခင်ဗျာ။64ချိန်မြောက်ကရင်ပြည်နယ်နှင့်အထိမ်းအဖြစ်ရုံရဒုံးကပြိုင်ပွဲကိုဖန်အမျိုးမှကျင်းပပြုလုပ်ခဲ့ပါတယ်။ရန်နယ်ဇော်ဝင်းသတင်းပေးပို့ထားပါတယ်ခင်ဗျာ။ကရင်ရုံရဒုံးကပြိုင်ပွဲနဲ့ဆုချင်းပွဲအခမ်းအနားကိုနိုဝင်ဘာလ17ရက်နေ့ကကရင်ပြည်နယ်ဖန်အမျိုးတီးရီကွန်းမှာပြုလုပ်ခဲ့တာပါ။ဒီပြိုင်ပွဲကိုအသင်း12တင်ဝင်ရောက်ရှင်ပြိုင်ခဲ့ပြီးအကောင်းဆုံးပထမဆုကိုရသေးပြိုင်ရင်ချင်းမှုဒုံးဘက်ကစခုရရှိသွားပါတယ်။အများကြီးကြိုးစားခဲ့ရပါတယ်ကျွန်တော်တို့အဖက်ခဲတဲ့ဂျာတွေကဒီကျွန်တော်တို့ဘာကဒီကနေ့ရသေးပြိုင်ကိုသာပြုဆိုတာလဲမထက်တာလဲကြာပြီးတကောင်းလဲပြန်မလို့ဖြစ်တာကြာပြီးကျွန်တော်နေတဲ့ခါတိုင်းနေ့ကကျတော့တခြားဒုံးတွေကိုသင်ကြားပြတာဖြစ်တယ်။ကိုယ်ချင်းရောင်နဲ့ကိုယ်ကိုစားတင်နဲ့ကိုကျတော့ဒီနေ့မှစတဲ့သင်ကြားဖြစ်တယ်။အဲ့ဒီဂျာတွေမှာပြန်လောက်တော့ခက်ခဲတယ်အများကြီးရှိတယ်။ဒီပြိုင်ပွဲတွေပြိုင်တဲ့ခါကျတော့လည်းအများကြီးဖြူပြီးခက်ခဲဖြစ်တယ်။ဘာဖြစ်လဲဆိုတော့ကလေးတွေကအရန်ခြေထောက်တွေနာကြတယ်။အရန်အထိနာကြတော့နောက်ဆုံးဖိုင်နယ်ကျမှကျတော့အကုန်လုံးကြိုးစားပွဲစားနဲ့အင်တာနက်နဲ့လည်းလို့ဒီပထမဆုံးကိုစုပြီးရရှိသွားတာပါ။ကင်ရွာဒုံကပြိုင်ပွဲကိုအမှတ်ပေးစင်းမြင့်ရဒုံအဖွဲ့ဝင်ဖွဲ့စည်းပုံဒုံမအကတေးတချင်းစိုင်းတဲ့တီးမမှုတွေမှာရုပ်ရအစလန်နဲ့ကန့်ညီမှုရှိမရှိတီထွင်ဆန်းသစ်မှုအတန်ကြီးလင်းပြတ်သားမှုစတဲ့အချက်လက်တွေကိုကြည့်ပြီးအကက်ဖြတ်ရွေးချယ်ခဲ့တာပါပထမရတဲ့ဖွဲ့တွေကြတော့သူ့မှာကခုနပြောတဲ့အချက်လက်တွေကပြည့်စုံအားတော့ပြည့်စုံလို့ဒီပါရှိတယ်ဗျာဒုံကကုကတော့ဆိုတာခေါင်းခါချီလက်ပါရတယ်ခေါင်းခါချီလက်ကလည်းပြည့်စုံနေမှာပဲတချို့ကတော့ကတယ်တတော်ကြီးကလည်းအစီမပြေဘူးကြောက်တော့အားလုံးအနေနဲ့ကတော့ကွာဒီပုံစံမျိုးဝင်အောင်ထိုင်သိမ်းဖို့အတွက်ကတော့သူရွေးချယ်တဲ့နေရာမှာဒါတွေပါရအောင်ဆိုတော့သူတို့တော့အပွေစက်ကပေါ်တော့ပြီးရတာပေါ့နော်ဒုံကအထူးစုကိုပထမ25သိန်းဒုတိယ23သိန်းတတိယ23သိန်းချီးမြှင့်ခဲ့ပါတယ်တိတိချင်းအကောင်းဆုံးစုကိုတော့ပထမ5သိန်းဒုတိယ4သိန်းတတိယ3သိန်းနဲ့စူတော်မြတ်တာပို့စုတွေချီးမြှင့်ပေးခဲ့ပါတယ်ကျွန်တော်ရန်နယ်ဇော်ဝင်ပါ1 Championship ကမ္ဘာ Champion အောင်လာအန်ဆန်းနဲ့ MMA ကစားသမားဖိုးတော်တို့ပါဝင်တဲ့အဖွဲ့ဟာရန်ကုန်ရွှေပြည်သာမြို့နယ်ကိုမနေ့ကတွားရောက်ခဲ့ပြီးကလေးငယ်တွေနဲ့တွေ့ဆုံကပညာရေးအတွက်အားပေးခဲ့ကြပါတယ်မြမရွေရှားပညာရေးစီမံကိန်းရဲ့အစီအစဉ်နဲ့တွားရောက်တာပဲဖြစ်ပါတယ်အောင်လာအန်ဆန်းက
ပညာရေးဟာအရေးကြီးဆုံးအရာဖြစ်ပြီးတော့ပညာရေးနဲ့ပတ်သက်ပြီးတက်ဆွမ်းသလောက်လှုပ်ဆောင်နေတဲ့မြန်မာရွေးရှားပညာရေးစီမံကိန်းအဖွဲ့ကိုလည်းဒီနေ့အစီအစဉ်မှာပါဝင်ခွင့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။တင်တို့ဟာဒီလူမှုဒိုင်းဝိုင်းအတွက်တကယ်သူရဲကောင်းတွေပါလို့သူ့ရဲ့လူမှုကွန်ရက်မှာရေးသားထားပါတယ်။ဂျပန်နိုင်ငံတိုကျိုမြို့မှာအော်တိုဘားလ၁၃ရက်နေ့ကကျင်းပတဲ့ဝမ
ညာဘက်အိပ်မပြောလို့ဆိုပြီးအိပ်ပြောသွားအောင်မိမိသဘောနဲ့အိပ်ဆွဲစီမဲ့အန်ရည်ရှိနေပါတယ်ဒီအကြောင်းကိုတော့မေစုကပြပို့ထားပါတယ်ခင်ဗျာညာဘက်တွင်အိပ်မပြောတာကိုလူတိုင်းနှိပါအကြောင်းရဘူးလေရှိပါတယ်အဲ့လိုအိပ်မပြောတာဟာအလုပ်ပင်ပန်းနာရီနဲ့စိတ်ဖိစီးတာတွေကြောင့်ခဏတာရေတို့အိပ်မပြောတာဆိုရင်တော့ပျောက်ကင်းဖို့လွယ်ပါတယ် နာကိုမှာအိပ်ပျော်စေရဟော်မုန်း5-HTP မလက်တွန်လေးကိုပြန်ဖြည့်စေပေးတဲ့ဆေးရည်ရှိတယ်။နောက်တစ်ခုကကြတော့ဆက်ဒေတက်ဖလိုခေါ်တယ်။တောက်လိုက်လို့ရှိရင်ဟိုမူးရစ်ပြီးတော့အိပ်ပျော်သွားစေတဲ့ဆေးမျိုးတွေရှိတယ်ပေါ့နော်။တောက်လိုက်လို့ရှိရင်ဆမတို့ရီဝိုဝေဖြစ်ပြီးတော့အိပ်ပျော်သွားဥမာဒါဆီဗင်တို့အက်ဇိုလမ်တို့ဆိုလို့ရှိရင်တော့သူကဆရာဝန်ညွှန်ကြားချက်နဲ့ပဲဆမတို့တောက်သ
ကျင်းကိုကြည့်ပြီးကုသမှုလုပ်နိုင်မယ်လို့ဆိုပါတယ်ကဖင်းတက်လို့တက်ကြွားတဲ့တက်ကိုထုတ်လုပ်ပေးတဲ့အစားအသောက်တွေကိုညာအိတ်ခန်ဒီမှာအစားအသောက်ချင်းနဲ့ဆွဲလန်းစေတဲ့စစ်လိတ်ကုန်းအရက်ပြာသုံးဆွဲတာကလည်းအိတ်မပြောတာကိုဖြစ်စေလို့ကိုယ်တိုင်ညာအိတ်မပြောတာကိုခံစားခဲ့ရသူတူကပြောပါတယ်အိတ်မပြောနိုင်တာလေယောဂါလေရှိနိုင်တယ်အိတ်မပြောဦးဆိုတာတော့ကိုယ့်ရဲ့စိတ်နေကြောင့်အစား
ဒီလိုမျိုးဆိုတော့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 ဒီလိုမျိုးဆိုတ
ကျွန်တော်တို့ရဲ့ဆက်တဲ့ဆိုကြိုတွေတွေ့တိုးနှလုံးစီကြိုကြောက်ကပ်ပေါ့နော်အဲဒီယောဂမျိုးတွေကကျွန်တော်တို့ဝင်လာနိုင်တယ်ပေါ့အဓိကကကျွန်တော်တို့ခန္ဓာကိုယ်ကအိတ်တိုက်တဲ့အချိန်မှာအနာပေးတယ်သူရဲ့ခန္ဓာကိုယ်ရဲ့ကိုရင်းကလေးစားတွေကသူရဲ့ပုံမှန်လုပ်ငန်းဆောင်တာတွေတို့ပြန်ပြီးလုပ်ဆောင်တဲ့အချိန်ဖြစ်တယ်တကယ်လို့ကျွန်တော်တို့ကအိတ်ပြောမယ်အိတ်ချမယ်အချိန်မှာမ
mi yoga myo song ga le ka kwe nai ma phit par de asai yoga si ju yoga mi ye twei song sa de yoga ri ye nau sat twei a ni ne aim ma pyo ra phit yin le mula yoga ri ko tat taung pya aung ku ta ra ne aim ma pyo de yoga ga le pyaot twa nai ma de jama me su ba အခုဆက်လက်ပြီးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါ။